โอเคโซดีก็เลยปีดูดูไปดูเปล่ามั้ยเราเจอนาแลพอรอคัดอ่ะป่ะเนาะคุณน่ะเราจ้างพี่ก็รอดีอกูกูยกกับเพื่อนเราอุปสรรคอันน่ะไปแล้วป่ะดีกว่าสรรคอันน่ะไปแล้วไปมาสรรคอย่างละอันน่ะไปปุ๊ดออกมั้ยสรรคคุณน่ะก็เปลี่ยนเปลี่ยวมั้ยแต่แกยังเนี่ยเกณฑ์อยู่เนี่ยเว้ยเกณฑ์ปีๆแล้วป่ะมาวะเลย แล้วคันพี่รออุดเวสอนอะไรนั่นอยู่ด้วยแล้วมาดีจ้าเปียวมาได้ไอ้ไอ้ว่าชานโรบาโรดิลอสโซไลน์เนาะยาจีนี่เราไม่ใช่ผู้เราเปียวไปมาแต่แกน่าจะเราปามาได้ลดดาวไม่ไปอ่ะคุปปาได้เพื่อปาได้มาปาได้เพื่อมาปาเสียเปียวตลอดทีจนเราโอ้ยังเราเปียวจ้าเลยจ้าดิโมครีซีเนี่ยจนเราเป็นคนเลยดิโมครีซีเนี่ยแต่งตาอยู่เนาะดิโมครีซีเนี่ย แต่ในตัวอยู่จนเราเดี๋ยวนี้ตัวมันตัวเจ้าละใช่ไหมคู่เราที่มาปาร์กาตัวอยากการตัดสินตัวตัวบอดี้อะไรที่มันเป็นสิ่งเนี่ยที่ใจเราเป็นอะไรบ้างถ้าเรามาเจอได้ตัวบอลล่ะสับปะรดปะรดเนี่ยทัชชิมเปล่าเลยตัวป้าเจ้ามาปาร์กาเยอะแต่น่ะคู่ว่าก็ตัวรูดได้ไหมส่วนอยู่ซ่ากับอารมณ์เปล่าเราอย่างอารมณ์ดูไม่ได้อายาเลยเอาเรื่องยิ้มว่าจะเลยเนาะตัวรูดได้ไหมส่วนลูกศิษย์ เอ้าอารมณ์สุดที่ก้องตอนไหนเนี่ยเพื่อนสิรู้บุกเสียรู้บุกว่าเราทำอะไรบ้างมองตอนนั้นทำไมเราเพื่อนสิรู้ชิบุรุษไอ้เพื่อนสิไม่ชิบเนี่ยที่คุณรู้สิรู้บุรุษได้เนาะฉะนั้นเราเล่นนักการ์ดไต้หวันที่เล่นนักการ์ดไต้เดียวกันเล่นนักการ์ดสติลูมิชิอาเล่นนักการ์ดไต้หวันบุกนั่นเนาะแต่สนุกที่จะสิยงเพื่อนสิรู้ชิบุรุษเราไม่รู้ชิบุรุษเช่นเดียวกันเนาะแล้ว โอ้โหล่ะเลยดีมากเลยว่าทักทายในโซเชียลมีเดียแต่ยังน่าเล่นอะไรกันเพื่อที่จะรู้ท่องจีนนี่ใช่ไหมเด็กอ่ะมาเพื่อรู้ว่าตัวเอ็นซียูบีตัวจมูกอยู่เนาะยังว่าเอาไว้เอาเนาะสู้เอาตัวจมูกอยู่ไอ้ดอกถ้าการอะไรที่คุณเพื่อนทำลงในมือเราเนี่ยเราส่งจีไอ้ลงในเนี่ยสุดยอดที่มากกว่าโอเคส่วนเราลงเกเรคือตัวอันนั้นเป็นคนในราชีด้วยบ่เนาะอินยูจีสุขภาพล่ะแล้วจังที่ในลีลาราชีด้วยที่เนี่ย ส่วนอันนี้เราลองเกเรคือตัวอันนั้นเป็นคนในราชีด้วยบ่เนาะอินยูจีสุขภาพล่ะแล้วจังที่ในลีลาราชีด้วยที่เนี่ยส่วนไอ้มาวันจีนำมาเนี่ยพี่เอ็นดอร์ซาซาพี่เอ็นดอร์ดิเฟรเวตไต้บอลาพี่ไต้เมียบ้านยังจ้าติโกรีตัวบ่เวชีระบ่ที่ไต้ยังได้เรียอะไรออกมาพูดคุยคอมเลยนั่นด้วยว่ามีชีวิตอยู่หรือเปล่าเนี่ยเฟดเรสว่างหรือเปล่าอันนี้อินยูจีที่ลาเรจิงอ่ะพี่เอ็นดอร์ซาซาพี่เอ็นดอร์ดิเฟรเวตไต้บอลาพี่ไต้เมียบ้าน
Okay, so Chinilele Federer never the video, did a teacher at the Poloni video. So not a cook to a major, a cookizama, Mapara, Janga, Mapara, Moli, South Ginevra, or whoever pure. So the Pamale, to know me, the love, the Chuale, below common. Is he what to know, Nichan, yeah, busy, Kia, Lamatura, Haria, Kiabavi, look your ever, the Chuale, the Yomero, Mapia, the wood. Jamolo, the two are deep emma over the commissar. Now we should let me a power. So, A in CA, who are she needed, Bioria, below me and there. And see, in a paddle and sell Pepe Bobby, the PNU Consandula, no, don't get you. No, the Pagadina solution, no. And see, Lumani, get any. ตะเกเปียวมาซะ 2017
2019ခုနှစ်တမှာကျွန်တော်တို့အဲပြောင်းစုငင်းငင်းညီလာကလည်းမလုံနိုင်ဘူး UVDC ကလည်းမလုံအဲဒါကမြောက်ပိုင်းခုခုနှစ်ဖွဲ့နဲ့လည်းသူတို့ရဲ့6ကြိမ်လောက်လုပ်တယ်ဆိုပေမဲ့အဲဒါကဘာသာဝတ္ထုညီမှာပြရအောင်သူကရက်နေတယ်လို့ဖြစ်တယ်လို့ကျွန်တော်တို့ကရက်လက်လည်းမရှိဘူးတခါ2020ထဲမှာစူးစားကြိမ်ပြည့်နေလို့အချင်းရုပ်လို့တို့လည်းဖြစ်တယ်အဲမြောက်ပိုင်းဖွဲ့တွေလည်းမတက်နိုင်ဘူးတော့အကန့်အသတ်တော့ကြီးရနော်ဒီနဆကပဲတမရဘက်ကလည်း NCU ကိုတသိန်းကျော်သို့မဟုတ် SCU အတိမတ်ကြီးတောင်းပညာမရှိဘူးသူ့အနေနဲ့ SCU ဆက်သွားမယ်လို့ပြောတာရှိနော်ဒါပေမဲ့အလားတူ NCU ထိုးထားတဲ့ဆနပ်ဖွဲ့ကလည်းပဲ SCU ကိုဘာပြောမလဲပြပြကြောင် SCU ကနေနှုတ်ခွက်တောင်းပညာတာရှိပြောမယ်ဆိုရင်တော့ခြေနေကိုအလုံးအခြေနေစောင့်ကြည့်နေတဲ့အချိန်မှာ NC လူမန်းစင်ကရက်တန်နေတယ်လို့ပြောမှာမှတ်မယ်။ Okay. ဟုတ် Okay. ဒါကျွန်တော်တို့အရင်ရှိပြီးသားလက်နက်ကင်ဖွဲ့တွေအကြောင်းပြောတာပဲလေ။လက်နက်ကင်ဖွဲ့တွေနဲ့ဒီမြေချမ်းကြီးအကြောင်းပြောတယ်အကြောင်းဒီမိုကရေစီအကြောင်းပေါ့။ဆိုအခုကအခုအာလာသေးပြီးတော့အခုကြီးစဲတွေပေါ့။အရင်အထက်ထူးတယ်ထင်တယ်။မနေ့ကဒေါက်တာဒစ်ဆွေနဲ့ကြောင်းနေပြီးတော့ဒါကအရင်အဲတွေးခေါ်သေးလို့တော့ပြောတယ်သူကဒီအရင်ကတခါမှအရင်ကတော့တပ်ဖွဲ့ပြီးတိုက်တာရှိတာပေါ့အခုကတော့ရွာထဲမှာသူဒီနဇာမလာမနဲ့သူရောမှသူတပ်ဖွဲ့ပြီးတော့တူမီရဒါရရတနေ့တော့တနေ့ကလို့လို့ပြောအောင်ပေါ့ကျွန်တော်ဟိုချုပ်ပြောရင်တော့လက်နက်ကင် PDF ပေါ့နော်အနာမဲရော PDF ပဲဒီကျွန်တော် NUG အောက်မှာရှိတဲ့အဲကောက်ကွေးဝန်ကြီးအောက်မှာရှိချင်ပါတော့ရှိမယ်ဒါပေမဲ့နာမဲရောတူတယ်လုံနေကြတယ်အဲ့အစ်စ်ပေါ်လာတဲ့ဒါလည်းလက်နက်ကင်ဖွဲ့ဆိုတော့ဒီလက်လက်ကဲ့ဖွဲ့ကြောင့်လေးလာတဲ့လူတယောက်အနေနဲ့ဒီအစ်စ်ပေါ်လာတဲ့ PDF တွေပေါ်မှာဘယ်လိုမြင်လဲဗျ။ဘောလုံးတွေကတော့ PDF တိုင်းမှာနဲ့ပေါ်လာတာတော်တော်များတယ်။နော်။မြို့ပေါ်ဖွဲ့စည်းတွေလည်းတွေ့ရတယ်။ကျွန်တော်ကြည့်စကိုင်းတိုင်းနဲ့ကျွန်တော်တို့မွေးတိုင်းကဒီပုဂ္ဂိုလ်နဲ့တန်ဘောပေါ့။နယ်တွေမှာလည်းတွေ့ရတယ်။ကြေးလက်မှာဆိုပေါ့နော်။နော်။ဟိုတနင်္လာရီဘက်ကနေသူ့မှာတွေ့ရကြရားနဲ့ချင်းမှလည်းတွေ့ရတယ်။နော်။ဒီ PDF နာမည်နဲ့ကြီးလက်တွေမှလွတ်ပြတာ။နော်မြုပ်ပြတွေမှလွတ်ပြတာ။အဲ့တော့အဖွဲ့စည်းနာမည်တွေကလည်းတခုကတော့သူ့ဒီသားနဲ့နာမည်နဲ့တက်တာရှိ။အဲ့တော့ကျွန်တော်တို့မသိနိုင်တာကသူကဘာဖြစ်နေလဲ၊ဘာရှိတယ်ဆိုတော့အဲ့ဒီအနေနဲ့အရမ်းလာရှိတဲ့ PDF အလုံးကြီး NUG ရဲ့ထိချုပ်မှုနဲ့ကုကဲမှုအောင်မှာရှိပြီသား။ဒါကျွန်တော်တို့မသိဘူး။အာတော့လက်နက်ကင်တက်ဆိုတာအဲ့ဒါတော့ဒီနော်လက်နက်ကင်တက်ဆိုတော့ဘူဝါချုပ်ကင်ဘူဝါစမက်ကင်းနဲ့သွားမှာဒါအင်အားတောင်းတယ်ဘူဝါစမက်တယ်ပြီးတော့အထီးရောက်လှုပ်ရှားနေတကယ်လို့အဲ့ဒါမစုစည်းနိုင်ဘူးဘူးဆိုရင်တော့ကိုယ်စီစဉ်နေကိုလှုပ်ရှားရင်တော့နိုင်ရှင်မှာအပြော့နေတယ်အဲနောက်တစ်ခုကတော့ဒီအင်အားဘလော့ရှိတယ်ဆိုတော့မသိနိုင်ဒါပေမဲ့တခုတော့နိုင်ငံရေးရတော့ထောက်ခံများတယ်ဆိုတာတော့ဒီဘူကတော့ကျွန်တော်လာပြုရမှာတုံ့ပြန်လို့ရဟုတ်ကဲ့ဗျတချို့ကတော့ပြောရတော့ခက်မှတ်တယ်ဆိုတာအဲ့တော့အခုဒီခုနအရင်ကတိုင်းသားလက်နက်ကင်ဖွဲ့တွေရှိတယ်အခုအစ်စ်ပေါ်လာတဲ့အဲ PDF တွေရှိမယ်အဲဒါအချိန်တွေကလည်းအခုအနာသေးရခုနလားရှိဘယ်လိုဖြစ်မလဲကျွန်တော်တို့မသိဘူးဒါပေမဲ့အခုမြင်နေရတဲ့အချက်လိုက်ပုံမှန်အခြေခံပြီးကြည့်မှတ်တယ်တော့ဒီနဇမ်မလဲတင်တန်းလေးတက်တယ်ဒေတာပြီးမှလဲစုဖွဲ့ပြီးတော့ရတဲ့လက်နက်နဲ့ခုခံနေကြတယ်ဆိုတော့ဒီတည်လည်မဲ့ဘယ်လိုခေါ်မလဲအရင်အလိုမျိုးကြောင်းဝင်ညှိနှိုင်းပြီးတည်လည်မဲ့သဘောတော့နည်းတယ်ပေါ့လေမတွေ့ရဘူးတော့မဟုတ်ဟိုတိုက်ပွဲတွေပြင်းထန်လာမဲ့သဘောမျိုးဟိုလိုထင်ရတယ်ပေါ့ဆရာဘယ်လိုမြင်လဲတကယ်ရှောင်လို့မရတော့ဘူးလားအခုချိန်နဲ့ဘယ်လိုဒီလက်လက်ကိုင်းပရိပခလေးလာတဲ့လူတွေနဲ့အခုပုံမှန်ပြီးမှအခုချိန်နေတဲ့ဒီနှစ်ဖက်လက်လက်ကိုင်းပရိပခပုံမှန်ဘယ်လိုများမြင်လဲဘယ်လိုများကြံတိချင်အဲ့တော့တစ်ဖက်အလောဆယ်အချိန်နဲ့ပြောမယ်ဆိုလို့ရှင်တော့ဒီနဆကရဲ့ဒီအာနာသိမှုပြောပြောအာနာသိမှုပြောပြောနော်ဒီဖေဖော်ဝါရီတနေ့နဲ့ပတ်သက်လို့မချင်းနဲ့တာရတယ်ဘူးမချင်းနဲ့ဘာမှများတယ်ကျွန်တော်ထင်တယ်26ခုနဲ့လွတ်လပ်ရပြီးတဲ့ကဒီနေ့ကာလအထိဗိမ့်မှောက်ဝါနေပြီးတော့လက်နက်ကင်တိုက်တဲ့ဟာကဒီလိုမရှိဘူးကျွန်တော်တို့အရင်တုန်းကသဘေးမောက်တယ်ဆိုတာမြို့ကသဘေးမောက်တယ်အာကျွန်တော်တို့လက်နက်ကင်တိုက်ချင်တယ်ဆိုတာတော်တယ်ပါဟာအခန်းဥခစ်တို့မှာလက်နက်ကင်တိုက်ချင်ဆိုတာတော်တယ်သွား
ောပြင်ဘက်သွားမွန်ဘက်သွားဆက်ရှိနော်အခုကမဟုတ်ဘူးလက်နဲ့ကင်တိုက်တိုက် sorry မြို့ပေါ်မှာသဘိမ့်မော်ရင်ကိုအဲ့ညံမှာထခြားကြတယ်စင်ရောအာမတ်လဟိုဖေဗူလာတလာသဘိမ့်မော်တယ်အဲ့တော့ဖေဗူလာကောင်စပြီးတော့ဒီသတိတွေအင်အားသုံးခုဖြစ်ပွင့်လာတဲ့အချိန်အစားပြီးတော့အာမတ်လလေလောက်ကနေပြီးတော့ကျွန်တော်စပြီးတော့ခြံမြို့ပေါ်မှာလည်းခြောက်ကုန်ကြတာနော်အဲ့ဆင်းရနေမှာဟိုကတော့ရောက်လာမှာဒီမီကျောင်းချင်းတို့ကရားတို့လည်းဒီတိုင်းသာသာညမျိုးပေါ်မှာခြားကြတာပဲအဲ့အနေမျိုးတကယ်ကြည့်လိုက်ရောပါတာနော်အဲ့လိုနေရာမျိုးမှာဆိုနှစ်ဖက်ကနော်အတော်တော်ဆက်မှာတင်းမှာနှစ်ဖက်စလုံးကလုံးလုံးစဲမှာအဖက်နဲ့တစ်ဖက်အပြုတ်တည့်ရေးပဲအားသာနော်အဲ့ဆစ်ဆက်ရေးကိုသွားပြုတ်တယ်ဆိုတော့ဘယ်ဘက်မှာလက်ခံလက်မလက်ခံမှာနော်လက်မခံဘူးကြည့်အဲ့တော့လုံးလုံးစဲမှာတော့လုံးစဲလာပိုင်းနေမှာအဖက်နဲ့ပဲပြည့်ပြည့်စုံစုံတိုက်ကြမယ်ဒီပြုပါကျွန်တော်ပို့တူလာတယ်ဟုတ်တယ်ကျွန်တော်ဗမာပြည်မှာလဲစစ်ဆက်ညီနိုင်နေဆိုတာကနှစ်ခုပဲရှိတစ်ခုကတစ်ဖက်ဖက်ကအင်အားတာသွားတဲ့အချိန်သူဖွင့်ပေးတဲ့လမ်းကြောင်းကိုလိုက်ပြောသူစီကနော်တစ်ဖက်ကလည်းအားမရှိတစ်ဖက်ကလည်းအယံတာနော်အဲ့ချိန်မှာစစ်ဆက်စုနေပေါ့နောက်စစ်ဆက်စုနေပေါ်တဲ့အချိန်ကနဖက်အင်အားပြိုင်းလာတဖက်နဲ့တဖက်ကလည်းထိနာပြီးတိုက်လို့လဲတဖက်နဲ့တဖက်ပြုတ်တက်လို့မနိုင်တော့ဘူးလို့သဘောပေါက်လာတဲ့အချိန်မှာစစ်ဆက်စုနေပေါ့အခုအချိန်မှာအဲ့လိုအခြေအနေမျိုးမရှိဘူးအဲ့အခြေအနေနဲ့ဆိုမရှိတဲ့အချိန်မှာတော့အဲ့တော့လက်နက်ကင်ပြုတ်လာတော့ကိုကြည့်ကြလာအချိန်တစ်ခုထိဟုတ်ဟုတ်ကဲ့ဟုတ်ကဲ့ထပ်ပြုတ်လို့ရတယ်အဲ့တော့ဆရာကဘယ်လိုမြင်ထားလို့ဘယ်လိုဖြစ်စေချင်ဘယ်လိုဖြစ်ရင်ကောင်းမလဲပေါ့လုံးလုံးစဲမှာတော့ကျွန်တော်တူချင်းရတော့ဘလို့ဖြစ်ရင်ကောင်းမလဲဆိုတဲ့ဟာစဉ်းစားလို့မရသေးပါဘူး။ဘာလို့ဆိုတော့ဒီအချိန်นี่ဆိုတာကလက်ရှိဘဝကဒီ2021လို့အချိန်นี่ကကျွန်တော်တို့ကဘဝကဘဝမရှိဘူး။နော်ခုနလိုကျွန်တော်ပြောသလိုတပိတ်ကနေအပြင်လက်နေငိုင်တိုက်တယ်ကြောင်းလာတယ်ဖြစ်ပြီးမရှိတဲ့အခါတော့ဘလို့ဖြစ်စေချင်လဲဆိုတာအမျိုးပဲ။ဘာဖြစ်မှာလဲဆိုတာကိုပဲကျွန်တော်စောင့်ကြည့်လို့လို့အဲ့တော့ဖြစ်လာတဲ့အချိန်တော့မဟုတ်ဘူးပြီးတော့ကောင်းလုံးဖြစ်ရှင်းနိုင်မှုပဲစဉ်းစားလို့ရလိမ့်မယ်ဟုတ်ခုအချိန်နေတိတ်လို့ပြောလို့ရအောင်ခုနဆရာပြောတယ်လို့ပြောတော်များအရင်ကဟိုဘယ်လိုခေါ်မလဲကျွန်တော်ရှင်းပြီးနောက်ပြီးပြောအောင်လားအရင်အတွေ့အကြုံရှိတဲ့လူတွေပြောတယ်လားခုနဆရာပြောတယ်တော့ပါတယ်အရင်ကဆရာတို့ခေရောကျွန်တော်တို့ခေရောပေါ့လေဆန္ဒပြတယ်စတားအနာတည်တယ်မရရင်လည်းစသွားပြီးတော့ဒေနာတက်ပြီးတော့ဟိုဟာလောက်တယ်ပေါ့အခုမျိုးတော်မှာကိုယ်နဲ့ချတယ်အခုခုန PDF နဲ့ PDF ဖြစ်လဲဟိုတော်ရဲရောက်နေစီမဲ့ तू ဒီနဇာမှာရှိတဲ့တိုင်းရင်းသားစီဘယ်နဲ့ကန်စီလာတာမဟုတ်လေသူပြောမှာပဲသူပြောပြီးချန်ကတော့အချိန်နေအသေးလို့တော့ပြောလို့ရတာဘယ်တော့မှမကြုံဘူးတဲ့အချိန်နေလို့အဲ့လိုပြောလို့ရတာဟုတ်တယ်ပဲအနာကျွန်တော်တို့ဘယ်တော့မှမကြုံဘူးတဲ့အချိန်နေသစ်လို့ပြောရမှာကျွန်တော်တို့လွတ်လပ်ရပြီမကြုံဘူးတဲ့အချိန်နေသစ်ဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့ဒီမိုမင့်ပါတော်မူတဲ့အချိန်ကာလနဲ့တူအဲ့ဒီမိုမင့်ပါတော်မူတဲ့အခါကျတော့ဒီလိုကလူတွေထချတာအံပေါ်တော့ကိုမင်းကိုချင်းပေါ့လေကို identity ပျောက်သွားတာလက်မခံနိုင်ဘူးနိုင်ငံသားရဲ့အောက်မှာထခြားကြတဲ့ခါကျတော့ဟောအင်္ဂလိပ်ကကျွန်တော်တို့မန်လေးသိန်းတာတနတ်တစ်ချက်ပေါက်ကြရမှာဒါပေမဲ့အဲ့အနေနဲ့ရပုံကန်တာသိနေတာ10နှစ်လောက်ကြာဒါပေမဲ့အရင်အဲ့ခစ်နဲ့ဒီခစ်မတူတာတော့တခုရှိအဲ့ခစ်ကတော့ကျွန်တော်တို့အဆက်အသွယ်မရှိခေါင်းဆောင်မရှိတဲ့နေခါကျတော့သူ့နဲ့တူပဲပုံကန်ကြတော့နော်ဘူးခစ်ကြီးကတော့တော့ဆက်သွယ်ရေးကိုရအရင်ကောင်းတဲ့အချိန်အဲ့ဒါကြီးကိုစူးစီးဘူးကိုစားနေတဲ့ကာလာဆိုတော့အဲ့ကာလာနဲ့အားရပါချလာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အချိန်တွေကဘယ်တော့မှမကြုပ်ဘူးတဲ့အတွက်ဘယ်လိုဖြစ်မဲ့ဆိုတာကိုကျွန်တော်တို့ဟိုမှန်းလို့မရဘူးစောင့်ကြည့်ရမယ်အဲ့လိုဒီလိုပဲနှစ်ခုချိုးအောင်ကဲ့ကျွန်တော်ဆက်ဟုတ်တယ်ဖြစ်ပေါ်တိုးတဲ့မှုကိုစောင့်ကြည့်ရမယ်နော်ဖြစ်ပေါ်တိုးတဲ့မှုကိုစောင့်ကြည့်ပြီးတော့တစ်စင်းချင်းတစ်စင်းချင်းမှာအကောင်းဆုံးဖြည့်ရှင်းနိုင်တဲ့နည်းလမ်းရှာဖို့ပဲအဲ့တော့လောလောဆယ်ပြောရင်တော့လောလောဆယ်မှာတော့နှစ်ဖက်ကတစ်ဖက်နဲ့တစ်ဖက်အပြုတ်တိုက်ရေးပေါ့မြစ်ပြတ်ချင်းမုံကြီးဒီပဲသဘောထားတဲ့အတွက်ကြောင့်အဲ့တိုင်းပဲတိုက်နေကြအောင်အဲ့ဒါကိုခင်ဗျာပတ်တာလို့လည်းမရပတ်တာလို့မရအဲ့ဒါ data ဘယ်သူပဲ data အဲ့နှစ်ဖက်စလုံးကတော့အဲ့တော့အပြုတ်တိုက်ရေးနဲ့မြစ်ပြတ်ချင်းမုံကြီးအတွက်ဒီဆိုင်တာဟုတ်ကဲ့လောလောဆယ်ကတော့ဒီတော့အဲ့မှာကျွန်တော်တို့ကပို့ပြီးတော့ဒီဟာကိုမြင့်တက်လာသေးတဲ့အကြောင်းရင်းကဟိုတိုင်းသားလက်နဲ့ကင်ဒီဘက်ကလည်းအခုခင်ဗျားကအရင်မေးတယ်မေးပုံလို့ဘာမှမတိုက်ရသေးတာဘာမှမတိုက်ရလဲဆိုရဟာမျိုး
ရှိနေပေမဲ့လည်းအချိန်တစ်ခုဒီအုပ်ရှေ့လာမဲ့ကာလတွေမှာအာ PDF ကလည်းတုံတရားအရှိတာတယ်အတွက်တိုင်လို့လည်းရလာမယ်နော်ဟောသူအင်အားသုံးပြုတာလည်းဆိုသူတို့တွေပါလက်နက်ကင်တိုင်ပေါ်ပြီးပါလာတယ်ကြာတော့ဘာကမြောက်ဆရာအဲ့ဒါတော့ကျွန်တော်တို့လောလောဆယ်ရတော့အချိန်တရားလက်ရှိရှိနေတဲ့အတိုင်းပဲပေါ့ကျွန်တော်တို့ဟိုအကောင်းဆုံးတော့ညွှန်လေးရတာပါပဲကျေးဇူးတင်ပါတယ်ဆရာ